อะคุเราไปช่วยนี่ยังสู้นี่บ่เนาะเออเราต้องสู้เลยส่วนเจ้าตะลงเจ้าตะลงตะเซตะเซน้องบ่เนาะตัวต้องเซบาตะแกกูที่นี่มีเกินอ่ะ300เด้ถ้าเรามาอ้ายไม่เอาตัวตะแกไปเจนรอได้อ่ะโหลจินเลยส่วน300เนี่ยไปเมเด้พี่รอคาจ้ะรอ4ซีอาร์23ซีซีซีโอตะกวาดาบ่เนาะตะลิตาบ่ตะลิตาโอชวน100เนี่ยมา50မြန်မာဝင်နေဆိုရင်4000ကျော်5000လောက်ရှိမှာခါလန်တပုံးဆိုရင်4000နဲ့မှ500တဲ့အဲအဲ့လိုမျိုးရှိကုန်ပြီပြီးတော့အဲ့ဒါလည်းအများကြီးများတော့သူတို့သတ်မှတ်ထားတဲ့လောက်ပဲဝယ်လို့ရမယ်တဲ့ပြီးတော့ခါကျဒီမှာမီးတွေဖြတ်တယ်မီးတွေဖြတ်တော့ခါကျတော့ဘာမှလုပ်လို့မရဘူးအဲ line လည်းတုံးလို့မရဖုန်းလည်းတွင်းလို့မရထမင်းလည်းချက်စားလို့မရအပြင်မှာတချို့အသက်ကြီးရွယ်ဦးနဲ့ကလေးတွေလူနာတွေရှိတယ်အဲ့ဒီတော့ကဆန်လုံးဝဝယ်လို့မရဘူးဆန်လုံးရောက်လုံးဝဝယ်လို့မရတော့ခါကျတချို့တွေဆိုရင်အမအပြင်ကိုခဏထွက်တော့တဲ့အချိန်မှာဆန်လင်းတလုံးလုံးလောက်ကူညီပေးလို့ရလားအဲအတရားနဲ့ညီပေးပါမယ်ပြင်မှာဘလို့မဝယ်လို့များလို့ကူညီပေးလို့ရမလားအဲ့လိုတွေအများနဲ့မေးတယ်ပြီးတော့ခါကြတော့အခုကဆန့်ရှင်းရင်တောင်မှမီးမလာရဲ့တော့ချက်စားလို့မရအောင်မီးသွေးတောင်ဝယ်လို့မရအောင်ပေါ့နော်အဲ့လိုချင်းတွေမျိုးတွေဖြစ်နေတယ်အရန်ကိုစိုးရနေတယ်ဒီလောက်ကင်မျိုးကတာမန်ချင်းတွေမှာတောင်မှအတိကျွဲမရှိအလောက်ကင်မရှိရက်တီဖို့မလွယ်ဘူးပေါ့နော်အခုလိုချင်းတွေမျိုးဆိုရင်ပိုပြီးတော့စိုးရဲပေါ့နော်အခုကမိုးရီကလည်းရွာတယ်မိုးရီရွာတော့ခါကြတော့စစ်ဘေးရှောင်စခန်းကလည်းအရန်ကိုမောင်တနေ့ကပုံလေးတက်လာတာပေါ့နော်အရန်ဟိုဘော်ဒီနဲ့သူကကြယာကြီးတဲလေးပဲလှုပ်ထားတော့ခါကြတော့ပေါ့နော်မအားလို့ဒီလိုအဆောက်ဦးလုံးလုံးချုံနေမှာဆိုတာကမှအရန်အေးတယ်အဲ့မှာဆိုဘလောက်တောင်အေးမလဲမသိဘူးနော်အကြောင်းမလို့အခုဘလူးမောက်ကိုအစင်မပြေဘူးဒီလောက်ကိုင်းမှာအရန်ပေါ့နော်အရန်ဆိုးွားနေပြီလို့ဒီနေ့တွေ့ခဲ့တဲ့တယောက်ကဆိုဘလို့ပြောလဲအမစစ်ဖြစ်တာမဖြစ်တာဒါညီမတို့ငတ်ပြီးသေတော့မယ်တဲ့ဝယ်စားဖို့လည်းပြဿနာမရှိဘူးအလုပ်လည်းမရှိဘူးအပြင်မှာကုမ္ပဏီလုံးတွေတက်တယ်တချို့တွေကဝယ်စားလို့မရအောင်ဘာဖြစ်လဲညာဖြစ်လဲသူတို့လည်းဒီမှာပြဿနာရှိသေးတယ်ညီမတို့ကတော့အလုပ်မရှိဘူးလာစားလည်းထမထုတ်ရတဲ့အတွက်ကြာရင်ညီမတို့တော့ငတ်ပြီးသေတော့မယ်တဲ့အဲ့လိုမျိုးပြောနေတယ်အဲ့တော့ဟိုကိုကလည်းအများကြီးတော့မကူညီပေးနိုင်ဘူးဒါပေမဲ့ကိုတက်နိုင်တဲ့လောက်တော့ကူညီပေးခဲ့တယ်အဲ့တော့ရှေ့ဆက်ပြီးတော့ဘလို့ပြောလို့ပြောရမှန်းတော့မကြည့်တော့ဘောနော်ကိုလည်းဒီခက်ခဲဒီဒုက္ခတွေကြားထဲမှာကိုလည်းအပါဝင်မနေ့အတင်းမျိုးနေနေရတာဘောနော်တော့ခါကြအခုအရန်ကိုအချိန်နေတာအလိုတွေဖြစ်နေပြီလို့မီးလေးဖြတ်လိုက်တော့ခါကြပိုးတော်ဆိုးတယ်မီးဖြတ်တော့ရေလည်းမလာတော့ဘူးလူတွေတော်တော်ဒုက္ခရောက်နေတယ်ဒီမှာတော်တော်ဒုက္ခရောက်နေပါတယ်ငါတို့အဆင်ပြေပါတယ်စားစရာမရှိဖုန်းအားမရှိလိုင်းမရှိတာလွဲလို့ကုံစင်းလုံးစည်းကြီးလို့ဆိုပြီးညီးနေတဲ့လူတွေနင်းတို့ထက်ဆိုးနေတဲ့ငါတို့ကအလုပ်မရှိအကင်မရှိပတ်စံမရှိဝယ်စားစရာမရှိဈေးတက်နေလားဈေးကျနေလားစံရောင်းနေလားစံဘယ်နာဝယ်ရလဲလဲမသိဘူးနင်းအရင်တော့ငါနော်လိုင်းတွေဖြတ်တယ်တခါတို့လို့ချင်းကုံစင်းလုံးတွေတဟုန်ထိုးတက်လာတယ်စံဆိုဝယ်လို့တော့မရအောင်အခုလဲမိထက်ဖြတ်တယ်မိရှိတော့ငါတို့ရှိတဲ့ခောက်ဆွဲလေးနဲ့ငါတို့ကပြုတ်ပြီးစားမယ်။ဇန်ရှိရင်ချက်စားမယ်။ဇန်ပြုတ်လေးတွေလှုပ်စားမယ်ပေါ့။အခုကမီးပါထက်မရှိတော့ဒီရှိနေတဲ့မြေကြီးတွေငါတို့စားရမှာလား။မီးသွေးလိုက်ရှာဝယ်တယ်နော်။ဘယ်မှမရှာလို့မရအောင်။ဘယ်သူမှမရအောင်။မီးဆက်နိုးရအောင်။စီစေးရတတ်တယ်လေ။အဲ့ဆက်လဲမွေးနိုင်နော်ဂက်စ်ဖြည့်ဖို့လေဘယ်မှာမှဂက်စ်ဖြည့်လို့မရငါတို့အကောင်လုံးအဆင်ပြေတယ်ငါတို့အယမ်းပျော်နေကြည့်ရတာငါတို့ပီတူတွေအကုန်တိမ်မှဒီစိတ်ကြီးကပြီးမှန်ထင်တယ်ပီတူတွေတရားမှမရှိတော့မှအဲ့ထင်ကြရင်နင်တို့ပြပြောကြီးနေပေါ့ပြပြောကြီးနေပေါ့ငါတို့အယမ်းပျော်နေအယမ်းပျော်နေတကယ်ပြောတာပြင်ဒီနေရာကကိုယ့်ရက်ကိုယ့်မြေလည်းမဟုတ်တကယ်စားစရာမရှိတော့ဆိုငါတို့ဘလူးအာကိုရမှာတထေးတွေကလာစားမထုတ်ပြီးအခုဆိုအလုပ်ကမရှိဟဲ့ဟုတ်တယ်ရင်တော့ကအဲ့တုံချုံရဲ့ရေကန်မှာဆိုရင်ဘသူမှတော့ဖိုင်ခွင့်မရှိဘောနော်ဘလောက်ပဲ
ลูยองงาชิชิบอบดูมาตัวแพงคุณชิบอเนาะกว่าทีเนี้ยบลูพี่เลยสลงชงเย่ดองมันไหนเราเปลี่ยนจากรถปิดดูเนี้ยแต่หงทัวตัวอารมณ์เนาะลงชงเย่ดองมันไหนบลูประมาณแพงนี่อากูเดียวเปลี่ยนอะไรบ้างเนาะแต่เกตนาเสียจีดูรู้อะไรบ้างเลยสาเสียแต่เกไม่ชิดเอาลูกบ้างเนาะตัวรู้ส่วนงาแพงพี่มายองเนี่ยดูว่ายองพี่มาบ้างเนาะสาเนี่ยดูว่าเชสสาเนี่ยดูว่าเชสสาบ้างเนาะแต่ช่วงสูเอ็มมาเป็นแพงพี่มาเกินสาเนี่ยจ้าเลยตุยตุยยาบ้างเนาะแต่เกมยาเลยงาแพงเนี่ยดูสูไอ้เจมยาเลยบ้างเนาะเลี้ยงเงาสาบเนาะตรงเชิงเชียนี้เสียมันพิเศษบ่เนาะเรื่องสาเต่าสาเต่าสาเต่ากาตะเกตุขายาวระตุยาบ่เนาะทีนี้ส่วนทีเราว่าบ้างว่าเราลมยาส่งมางาแพนิมาสานี่จาวตะเกตนาเสียชีทีบริวมเลยงาอีน้องว่าส่วนแพ้สุดดูมาตัวเราคือมีชีบ่เนาะบริวมแพนคือมีชีมาไปทาบ่เนาะทีนี้เราชงเย่ดาวมามันไหนด้วยเราปูอาเวจีเนี่ยบ่เนาะทีดูเย่ตะองจีตัวอะไรส่วนแล้วทีทีบาร์เล่ตรงเชิงตะตามตรงเชิงตะตาเย่ทีบาร์เล่ทีเย่บ่เนาะทีเป๊ะเป๊ะเลยอากงเนาะเว้ยลูชีเองอาแพนเนี่ยดูบ่เนาะยาจ้าเนี่ยดูเลยอายาจ้าบ่เนาะอาจีจียาจ้าเนี่ยดูเลยชีนะบ่เนาะอาจารย์เนี่ยแต่ยังเส้นไม่กล้องบ่าวทีไม่เหมือนเส้นบีบาร์ซีด้วยสุดตองไปจ้าบ้าหรือไปชิมาเทบ่เนาะ